ဒီကနေ့2019ခုနှစ်ဒီဇင်ဘာ3ရက်နေ့တုတ်အထက်မြန်မာသတင်းဂျာနယ်ထဲမှာကျွန်တော်ရေးခဲ့တဲ့ကဗျာလေးတစ်ပုဒ်ကိုရွတ်ဆိုပြခြင်းပါတယ်။ကဗျာလေးရဲ့နာမည်ကဒုစရာအိုရှာပြီ။ဒုစရာအိုရှာပြီ။ငွေဦးလေယူအဝေးမှာတမာရီကျေကျ။ကျောင်းတော်ကြီးရဲ့အလှအော်သင်္ခါရဓမ္မအဟောင်းတွေကျေကျအသစ်တွေဝေလှနုနယ်စဉ်ကျောင်းသားဘဝတိတ်တိတ်ကလေးမြေခအော်ဒါဒီဘဝဟေ့တငယ်ချင်းကျောင်းတော်ကြီးစီအလဲတစ်ခေါက်မင်းမရောက်ပေမဲ့ငါအခေါက်ခေါက်ရောက်ခဲ့နေတယ်တမားတွေကိုကြောခိုင်းကျောင်းတော်ကြီးကိုကြောခိုင်းမြင့်ငယ်မြေကိုကြောခိုင်းဘဝတကွိခြေရာအရွေ့မှာကာလရွရွတော်လိုက်တာ။အော်ဒုစရာတောင်အိုရှာပြီ။နမ်မျိုးဝင်းစိတ်ပညာနားဆင်ပေးကြတာကျေးဇူးတင်ပါတယ်။